အစားတောင်းတဲ့စေဝကုကေဦးစီးဌာနFDAကစေးနဲ့အလှကုန်ပိုင်းမှာစစ်ဆေးနိုင်မှုအားနည်းနေသေးပြီးအခုနှစ်အတွက်ကြောင်းကြမ်းမာရေးကိစ္စကိုအဓိကထားဆောင်ရွက်နေရလို့အစားတောင်းတဲ့စေဝကုကေဦးစီးဌာနညွှန်ကြားရေးမှူးချုပ်ပေါမောကဒေါက်တာခင်စောကပြောပါရယ် အော်တိုဝါလာနတ်ဆက်တောင်းရနေကအေရီတိုင်းဒေသကြီးအစားတောင်းတဲ့စေဝကုကေဦးစီးဌာနရုံးခန်းသစ်ဖွင့်လှစ်ပွဲမှာဒေါက်တာခင်စောကပြောကြားခဲ့တာပါ FDA အနေနဲ့လုပ်ငန်းတွေပုံမူလက်ပတ်လုပ်ကင်နိုင်ဖို့တိုင်းအဆင့်တာမကခရိုင်တွေမြို့နယ်တွေမှာလည်းရုံးခန်းတွေဖွင့်လှစ်သွားနိုင်ဖို့ပြင်ဆင်နေရလို့ဒေါက်တာခင်စောကအခုလိုပဲပြောပါတယ်ကျွန်တော်တို့စောင့်ရဲမှုမှာစီးပစ္စည်းနဲ့အလှကုန်နိုင်မှာတော့နည်းနည်းအားနည်းနေပါသေးတယ်နောက်ပိုင်းမှာတော့ဘာဖြစ်ပြီးစောင့်ရဲနေပါတယ်အဲ့လိုအဲ့လိုမျိုးပြင်ကျွန်တော်တို့ကစီးရဲမှာရှိတဲ့စားလုပ်
우리의 베이스인데요, 공단이. 우리 다들의 공단이, 아니, 우리 세례자식이 아니시다. 다블루싱, 리지스터 프로덕트, 되게 베테나라, 나무 리지스터 호텔 프로덕트 되나라. 아니, 마, 삼국이네, 사과, 삼국이네, 세월이, 아니, 우리 시민들, 아니, 우리 저러라, 카메라가 세세비로, 디, 젊은 사람이네, เจ้าจ้ามาอีเนี่ยปัตตะเดมุสีรันโกช่องทะคินซิซีนี่เลยโลปอมมอกขาดอกเตอร์เคนซอก็อะคูโลเวสลับเปียวบาเรโหเจ้าจ้ามาอีโหเดดีเนี่ยมาตาร์เก็ตทาบาเรบาโลโดเจ้าตานี่ดีไอ้เวกะนี่ซะไปแล้วดีแมกันเนี่ยดีพิซิพิซิอ่ะซาดุงเนี่ยซะไปแล้วดีอยู่เฉยๆซะตอกก็ไปดีพิซิพิซิอ่ะซะไปเฉยๆแล้วไม่รู้พิซิอ่ะต้องช่วยอ่ะเลยสุดเลยเจ็งคอมเมนต์ดูสะเต็งยัดชิบาเลยสุดๆนะจารย์รู้เป ကိုတန်ပါတယ်သူတို့နေတဲ့ဆင်မိပါရည်ရည်တဲ့ဆင်ပြန်ပြီးတော့ဟိုဒီလိုဘုဒ္ဓတရားတွေတွေ့ရတယ်ဆိုတာသူကြံပြောပြီးတော့ဟိုแชร์လုပ်နိုင်အဲ့လိုแชร์လုပ်ပြီးဆင်အပြင်မိပါရည်ရည်ဝဲနေစီတာပြီးတော့ခုပေါင်းပါမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနှစ်ကနေစပြီးတော့ပြီးခဲ့တဲ့နှစ်လောက်ပါတယ်ဒါနှစ်မှာပို့ပြီးတော့အားထည့်ပြီးတော့အကြောင်းကျမ်းပိုင်းနဲ့ပတ်သက်တဲ့အကြောင်းက
ဒီကနေ့ဒီအတွက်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 
ဒါအပြင်တားမြစ်ဆေးဝါးတွေကိုသုံးစွဲတာကြောင့်အရေးယူဆောင်ရွက်ခဲ့ရတဲ့ဖြစ်စဉ်တွေလည်းရှိနေကြောင်းသိရပါဗျာ။